မင်္ဂလာညချမ်းပါရှင်2024ခုနှစ်ဇန်နဝါရီလ9ရက်နေ့ရေဒီယို NUG ပြည်တွင်းသတင်းတွေကိုတင်ပြပေးသွားပါမယ်ကျွန်မကတော့နှွေဦးမမအာဆီယံဥက္ကဋ္ဌတဲ့လောင်နိုင်ငံကဝင်ကြီးဟောင်းတဦးကိုမြန်မာနိုင်ငံဆိုင်ရာအထူးတန်တမန်ဖြစ်ခန့်အပ်တဲ့သတင်းကိုတင်ပြပေးပါမယ်2024ခုနှစ်အတွက်အာဆီယံဥက္ကဋ္ဌအသစ်ဖြစ်လာတဲ့လာအိုနိုင်ငံကဝိုင်းရင်တန်တမန်တဦးလည်းဖြစ်ဝင်ကြီးရုံးဝင်ကြီးဟောင်းတဦးလည်းဖြစ်တဲ့အလန်ကီယိုခရစ်တီကွန်ကိုမြန်မာနိုင်ငံဆိုင်ရာအထူးတန်တမန်ဖြစ်ခန့်အပ်လိုက်တယ်လို့အာဆီယံဖွဲ့ဝင်နိုင်ငံတွေကိုအသိပေးလိုက်ပါတယ်။ဇန်နဝါရီလ28-29ရက်တွင်မှလာအိုနိုင်ငံလွမ်ဘရာဘန်မြို့မှာကျင်းပပြုလုပ်မယ်။အာဆီယံနိုင်ငံတိုင်းဝင်ကြီးများအစည်းအဝေးမတိုင်ခင်ဝင်ကြီးဟောင်းကိုမြန်မာနိုင်ငံဆိုင်ရာအာဆီယံအထူးတန်တမန်ဖြစ်ခန့်အပ်လိုက်တယ်လို့လာအိုနိုင်ငံတိုင်းဝင်ကြီးကဖွဲ့ဝင်နိုင်ငံတွေကိုကြိုတင်အသိပေးလိုက်တာဖြစ်ပါတယ်။အလန်ကီယိုဟာသူတန်မန်နေနဲ့သက်ဆိုင်ရာတာဝန်တွေကိုဇန်နဝါရီလ1ရက်နေ့ကစတင်တာဝန်ထမ်းဆောင်နေပြီးယင်းကလည်းကုလသမဂ္ဂဆိုင်ရာလာအိုတန်တမန်ဖြစ်တာဝန်ထမ်းဆောင်ခဲ့ပူးသူဖြစ်ပါတယ်။ခုလိုမြန်မာနိုင်ငံဆိုင်ရာအာဆီယံသူတန်မန်ကိုအလျင်မြန်ခန့်အပ်လိုက်တာဟာလက်ရှိဥက္ကဋ္ဌတာဝန်ယူထားတဲ့လာအိုနိုင်ငံရဲ့အာဆီယံပုံသဘောတူညီချက်တွေကိုအကောင့်ထဲပေါ်နိုင်ရေးလေးနက်ထားကြောင်းဖော်ပြနေတာလို့ထိုင်းချီတန်းတန်တမန်တူကထိုင်း PBS သတင်းဌာနကိုပြောထားပါတယ်။မနေ့ကအာဆီယံဥက္ကဋ္ဌတာဝန်ယူခဲ့တဲ့အင်ဒိုနီးရှားနိုင်ငံကတော့အာဆီယံ2တန်တမန်ရုပ်အနေနဲ့ပဲဆောင်ရွက်ခဲ့တာဖြစ်ပါတယ်။လက်ရှိအာဆီယံဥက္ကဋ္ဌရတန်းဆက်ကူကိုစစ်ကောင်စီကဖမ်းဆီးတပ်ဖြတ်ခဲ့တယ်လို့ဝန်သူမျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပြောဆိုတဲ့သတင်းကိုတင်ပြပေးပါမယ်။စစ်ကောင်စီတပ်များကဖမ်းဆီးသွားပြီးနောက်ပျောက်ဆုံးနေတဲ့ရတားပြည်သူ19ဦးရဲ့ရုပ်လောင်းတွေကိုစကိုင်းတိုင်းထပ်ပိုင်းကောလင်ပင်လယ်ဘူးဝင်းတူလန်းဆောင်ဖြစ်တဲ့ဝင်းကြီးချေရွာအနီးမှာဇန်နဝါရီလ9ရက်နေ့ကတွေ့ရှိခဲ့ရတယ်လို့ဝန်သူမျိုးနယ်ပအားဖအဖွဲ့ထံမှသိရပါဗျ။တပ်ဖြတ်ခံရသူများမှာဝင်းကြီးချေရွာနောက်ဖက်ရှိစည်းဆိုင်ရှင်များနဲ့ဂုဏ်ငင်းမောင်းသူများဖြစ်နိုင်ပြီးစစ်တပ်ကဖမ်းဆီးသွားပြီးနောက်အစုလိုက်ပြုံးလိုက်တပ်ဖြတ်ခဲ့တာဖြစ်တယ်လို့ဝင်းတူပအားဖတာဝန်ခံကဆိုပါတယ်။ဒေသခံတွေက6မိုင်စခန်းလို့ခေါ်ကြတဲ့ဆိုပါနေရဟာဂုဏ်ငင်းများခီးတစ်ထောက်ရန်နာလေးရှိပြီးစည်းဆိုင်15ဆိုင်ခန့်ရှိကရတားများနဲ့စေဘေးရှောင်တို့နေထိုင်ကြတာဖြစ်ပါတယ်။တပ်ဖြတ်ခံရသူများမှအမျိုးသမီး2ဦးနဲ့အမျိုးသား18ဦးလို့ဖြစ်ကြပြီး NUG ထိန်းချုပ်ထားတဲ့ကောလင်းမျိုးမှကုန်တယ်နဲ့ကာသမား9ယောက်လည်းပါဝင်တယ်လို့ကောလင်းပကဖဖွဲ့ဝင်တဦးကဆိုပါတယ်။ဒီဇင်ဘာလ6ရက်နေ့ဝန်သူမျိုးမှထွက်လာပြီးနောက်6မိုင်စခန်းပတ်ဝန်းကျင်တွင်မိုင်းဆွဲတိုက်ခိုက်ခံခဲ့ရတဲ့စစ်ကောင်စီတပ်သားတွေကပတ်ဝန်းကျင်မှာတွေ့ရှိရတဲ့သူတွေကိုဖမ်းဆီးခဲ့ပြီးနောက်မှာခုလိုတပ်ဖြတ်ခံထားရတဲ့ရုပ်လောင်းတွေကိုတွေ့ရှိခဲ့တာဖြစ်ပါတယ်။ဆိုပါယုံလောင်းများတွင်နှိပ်စက်ခံရမှုကြောင့်ရလာတယ်လို့ယူဆရတဲ့ဒဏ်ရာများစွာကိုလည်းတွေ့ရတယ်လို့သိရပါတယ်ရှင်။နမ်ဆန်မြို့ရှိစာသင်ကျောင်းတစ်ကျောင်းဘုံကျဲခံရပြီးဆရာဆရာမ5ဦးသေဆုံးတဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းနမ်ဆန်မြို့တွင်လေးချောင်းမှဘုံကျဲတိုက်ခိုက်ခဲ့စဉ်စာသင်ကျောင်းတစ်ကျောင်းပေါ်ကြားရောက်ပောက်ကွဲခဲ့ပြီးဆရာဆရာမ5ဦးသေဆုံးပြီး6ဦးဒဏ်ရာရရှိခဲ့တယ်လို့တအားတမရော DNL ကသတင်းထုတ်ပြန်ထားပါတယ်။ဇန်နဝါရီလ9ရက်နေ့ကတောင်ကိုပိုင်းအုပ်ချုပ်ခွင့်ရဒေသနမ်ဆန်မြို့နောက်ဖက်မိုင်20ခန့်ကွာမှမြို့တိချေရွာကိုမိုးလွဲ 2:35 မိနစ်ချိန်မှစစ်ကောင်းစီစစ်လေးကဘုံငါလုံးကျဲချတိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဆိုမှာဘုံသီးများမှာတောင်မြို့သားပညာရေးကော်မတီ TNC စာသင်ကျောင်းနဲ့လူနေအိမ်များပေါ်ကျရောက်ပောက်ကွဲခဲ့ပြီးရတားထိခိုက်ပျက်သေးဆုံးမှုများရှိကလူနေအိမ်9လုံးလည်းပျက်စီးခဲ့တယ်လို့ဆိုပါတယ်။စာသင်ကျောင်းအတွင် TNC ရဲ့ကျောင်းဆရာဆရာမလွေးလျာမြန်လွေနန်တိတ်လွေမိုအေးမိုင်းအမုံမိုင်းရထူတို့၅ဦးသေဆုံးခဲ့ပြီးဒေသခံများဖြစ်တဲ့ဂျာအင်းနေဂျာအမုံဂျာမူလွေမြစိန်တာစုမြတ်တာကျော်လုံးတို့ဒဏ်ရာပြင်းထန်ရရှိခဲ့တယ်လို့ DNL ထုတ်ပြန်ချက်အရသိရပါတယ်။ DNL ပြောခွင့်ရဒုတိယဗိုလ်မှူးကြီးတာရဲကျော်ကတိုက်ပွဲမဖြစ်ပွားဘဲနမ်ဆန်မြို့နယ်ထဲကမြို့တိချေရွာကိုစစ်ကောင်စီကလေကြောင်းမှပုံကျဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။ဆိုပါချေရွာကို2023ခုနှစ်နိုဝင်ဘာလ19ရက်ကလည်းစစ်ကောင်စီလက်ထက်ကပေါင်900ပုံကျဲချခဲ့ပြီးထိုစဉ်ကဒေသခံ2ဦးသေဆုံးခဲ့ပြီး9ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ရှမ်းပြည်နယ်အတွင်းတအောင်းမျိုးသားပညာရေးကော်မတီ DNC ကဦးစီးပြီးဒေသရင်းတိုင်းသားဘာသာစကားများဦးစားပေးသင်ကြားပေးပြီးစာသင်ကြားမှောင်တရားကျော်ကိုဖွင့်လှစ်ထားရာဘုံကျဲရပေါက်ကွဲခဲ့တဲ့အကြောင်းလဲတစ်ကြောင်းအပါအဝင်ဖြစ်ပါတယ်။ထို့အကြောင်းအနေနဲ့အာဏာပိစံရေးဆန့်ကျင်လှုပ်ရှားမှုစီရမ်နဲ့ပါဝင်ထားတဲ့ဆရာဆရာမများကိုလည်းလာရောက်သင်ကြားကြဖို့ဖိတ်ခေါ်ထားပြီးလုံခြုံရေးအတွက်ဒေတာရင်းတိုင်းသားလက်နက်ကိုင်ဖွဲ့များရဲ့အကူအညီနဲ့ဆောင်ရွက်နေတယ်လို့သိရပါပါတယ်ရှင်။ဆလဘီမြမဂန်ဝင်ဂီတအမှုပညာရှင်ဆူရောဂျီဒေါ်မမအေးကွယ်လွန်တဲ့တရင်ကိုတင်ပြပေးပါမယ်။မြမဂန်ဝင်ဂီတအမှုပညာရှင်ဆူရောဂျီဒေါ်မမအေးဟာအမေရိကန်ပြည်ထောင်စုအင်ဒီယားနာပြည်နယ်
ဖော်ဝဲမျိုးကသူမရဲ့နေအိမ်မှာကွယ်လွန်သွားပြီဖြစ်တယ်လို့သိရပါတယ်။ဒွန်မမအေးဟာမြန်မာစံတော်ချိန်ဇန်နဝါရီ9ရက်နေ့မနက် 9:58 မိနစ်၊အမေရိကန်ရှေ့ဘက်ကန်ယူတန်းစံတော်ချိန်ဇန်နဝါရီ10ရက်နေ့ညနေ 6:28 မိနစ်အချိန်မှာကွယ်လွန်သွားခဲ့တာဖြစ်တယ်လို့သားရင်တပွဲနီးကပြုစုစောင့်ရှောက်နေသူကိုခင်မောင်လေးကတီးပြုထားပါတယ်။မြန်မာကန်ရွယ်စူတော်ကြီးဒွန်မမအေးကို1942ခုနှစ်ဇူလိုင်လ26ရက်မှာမြောင်းမြမြို့ရှမ်းကုန်းမိုင်းတွင်မွေးဖွားခဲ့တာဖြစ်ပြီးအမည်ရင်းမှမအိမ်မြင့်ဖြစ်ပါတယ်။ဖွဲ့လုံချိန်မှာသူမရဲ့အသက်ဟာ82နှစ်အရွယ်ရှိနေပြီးကျန်းမာရေးချိုးရင်းနေတာအနည်းဆုံး6လခန့်ရှိနေပြီလို့သိရပါတယ်။ဒေါ်မမအေးဟာဗိုလ်ချုပ်မှုကြီးတန်းရွှေစစ်စိုးရလက်ထက်1998ခုနှစ်မှာမြမပြည်ကနေထွက်ခွာလာခဲ့ရပြီး2000ခုနှစ်ရွှေဝါရောင်တော်လင်းကာလမှာတန်ငါရော်တွေသွေးမြေကြရပြီးတဲ့ကြောကြောဟစ်ကျွေးကြသံများဆိုတဲ့သချင်းကိုသိဆိုထုတ်လွှင့်ခဲ့ပါတယ်။1998ခုနှစ်မှာစပြီးအမေရိကန်ပြည်ထောင်စုတွင်ခေတ္တနေထိုင်ရင်းလန်ဒန်မြို့ခြေဆိုင် BBC မြန်မာပိုင်းစီစဉ်မှတဆင့်သောတာရှင်ပြည်သူများအတွက်ပြောစရာတွေနဲ့တပုံကြီးရှိသေးတဲ့စီစဉ်ကိုရေးသားပေးဖို့အတန်းလွှင့်လျက်ရှိပါတယ်။ဒေါ်မမအေးနဲ့နီးစပ်သူများကသူမဟာစကားပြောပြသားသူတမ္မဏိစိတ်ဓာတ်ရှိသူလို့ချီးမွမ်းကြပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio Energy သတင်းတော့ကိုခန့်နဲ့မင်းစစ်သွေးတို့ကပေးပို့ထားတာဖြစ်ပါတယ်ရှင်။